င်္ဂနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့အရှင်ခေတ်ကနာမည်ကြီးမင်းသမီးတစ်လက်ဖြစ်ခဲ့ပြီးတော့မင်းသားမင်းသမီးကြီးတွေရဲ့စံထားအားကြရတဲ့မင်းသမီးကြီးတစ်လက်ဖြစ်တဲ့မင်းသမီးကြီးခင်တီရာထွန်းရဲ့အနုပညာဘွားဖြတ်သန်းရအကြောင်းအရာတွေကိုစတင်တင်ဆက်ပေးမှာဖြစ်ပါတယ်နမေကြီးစကားကြီးတွေကိုရိုက်ကူးခဲ့ပြီးတော့အောင်မြင်မှုတူတဲ့ကြီးကြီးမားမားရရှိခဲ့တဲ့အပြင်မြမရုပ်ရှင်အကယ်ဒမီဆုကိုအကြိမ်ကြိမ်ဆုကူးခဲ့တဲ့မင်းသမီးကျော်ကြီးထက်ဆက်အကယ်ဒမီမင်းသမီးကြီးခင်တီရာထွန်မဲဖြစ်ပါရဲ့ရှင်။နေကြောက်ခဲတခါကတဘောတတိယအရွယ်ဤဒုတိယဝေဒနာနှလုံးသားမျိုးတော့အစရှိရဲ့စကားကြီးတွေမှာပါဝင်သရုပ်ဆောင်ခဲ့ပြီးတော့အောင်မြင်မှုရရှိခဲ့တဲ့မင်းသမီးကြီးတစ်လက်ပဲဖြစ်ပါတယ်။နိပညာတက်တန်းရှင်နေပြီဖြစ်တဲ့မင်းသမီးချောကြီးဖြစ်တဲ့အတွက်ထက်ဆင်အကယ်ဒမီခင်တီရာထုံးရဲ့နိပညာဘဝဖြတ်သန်းရအကြောင်းအရာတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်။မင်းသမီးကြီးခင်တီရာထုံးဟာအနိပညာမျိုးရိုးအခိုင်မာရှိပြီးတော့အနိပညာမျိုးရိုးကနေစဉ်သက်လာသူတစ်ယောက်ဖြစ်ပါတယ်။ဖခင်ဖြစ်သူဒါရိုက်တာဦးထွန်းမြင့်ထွန်းရိုက်ကူးတဲ့ဇာတ်ကားတွေမှာပါဝင်သရုပ်ဆောင်ခဲ့ပြီးတော့မိခင်ဖြစ်သူကတော့အတော်တင်ရှိပါ။အောက်ကုလ24ရက်နေ့1956ခုနှစ်မှာမွေးဖွားခဲ့ပြီးတော့မွေးဖွားရာဇာတိကတော့မော်လမြိုင်မြို့တာယာကုန်းရွှေတောင်ရက်မှာမွေးဖွားပါတယ်။မွေးချင်းငေါရှိရဲ့ထဲမှာခင်တီရာထွန်းကတတရာမြောက်သမီးဖြစ်ပြီးတော့နာမည်ရင်းကတော့မတန်တန်ဝင်ဖြစ်တယ်လို့သိရပါတယ်။အိမ်နာမည်မက်လက်လို့သိရပါတယ်။ငယ်ရွယ်စဉ်ကလေးဘွားတွေကအသက်5နှစ်ကနေ7နှစ်17နှစ်အရွယ်ထိကပင်ကလေးသရုပ်ဆောင်အနေနဲ့ရုပ်ရှင်ရိုက်ကူးခဲ့ပြီးတော့ဖခင်ရဲ့တော်ဝင်ထွက်လို့ရေးပိုင်ရှင်အနေနဲ့နာမည်ကျော်ကြားပါတယ်။ဒါရိုက်တာတူဦးဖြစ်တဲ့ဖခင်ရိုက်ကူးတဲ့ဇာတ်ကားမှာဝင်ရောက်တည်ယူဆောင်ခဲ့ပြီးတော့ခလီတည်ယူဆောင်နေတဲ့တည်ယူဆောင်ခဲ့တဲ့ဇာတ်ကားတွေကတော့ချစ်ထုံးရဲ့ဖြီးဆိုတဲ့ဇာတ်ကားပဲဖြစ်ပါတယ်။ချစ်ထုံးရဲ့ဖြီးဆိုတဲ့ဇာတ်ကားကခလီတည်ယူဆောင်နေတဲ့ပထမဦးဆုံးသောရိုက်ကူးခဲ့တဲ့ဇာတ်ကားဖြစ်ပြီးတော့ရိုက်ကူးခဲ့တဲ့ဇာတ်ကားရဲ့သုံးပုံတစ်ပုံဟာခလီတည်ယူဆောင်နေတဲ့ပါဝင်ရိုက်ကူးခဲ့တဲ့ဇာတ်ကားတွေများတယ်လို့ဆိုပါတယ်။နောက်ထပ်ခလီတည်ယူဆောင်နေတဲ့တစ္ဆာရှင်မှာပိုက်လို့ပန်ခင်တော်လန်စားတဲ့ဇာတ်ကားတွေကိုရိုက်ကူးပုံဖော်ခဲ့ပါတယ်။အသက်15နှစ်အရွယ်ရောက်တဲ့အခါမှာကိုရန်ကျောင်းသူဘဝမှာစူးမွေရာဆိုတဲ့ဇာတ်ကားကိုပါဝင်သရုပ်ဆောင်ခဲ့ပြီးတော့မင်းသားညွန့်ဝင်းနဲ့အတူတူခေါင်းဆောင်မင်းသမီးအနေနဲ့ပါဝင်ခွင့်ရရှိပြီးတော့မင်းသမီးကြီးခင်တီရာထွန်းရဲ့ပထမဦးဆုံးသောခေါင်းဆောင်မင်းသမီးနေရာကနေသရုပ်ဆောင်ရတဲ့ဇာတ်ကားကြီးဖြစ်လာခဲ့ပါတယ်။မင်းသမီးကြီးစန္နာရိုက်ကူးဖို့လုပ်ခဲ့ပေမဲ့မထမတ်ထားဘဲနဲ့ခင်တီရာထွန်းနဲ့တွဲပြီးတော့ရိုက်ကူးခဲ့ရတယ်လို့ဆိုပါတယ်။ခင်တီရာထွန်းဆိုတဲ့နာမည်ကိုဦးလေးဖြစ်သူကပေးထားခဲ့တာပါ။ခင်တီရာထွန်းရဲ့လို့ပြည်လုံးချလူသိခဲ့တဲ့ဇာတ်ကားကတော့တခါကတဘဝဆိုတဲ့ဇာတ်ကားပဲဖြစ်ပါတယ်။ဒီဇာတ်ကားကိုဒါရိုက်တာဦးတင်ဦးကရိုက်ကူးခဲ့ပြီးတော့မင်းသားကျော်ဟိန်မင်းသမီးချိုပြိုးနဲ့အတူတူရိုက်ကူးခဲ့တဲ့ဇာတ်ကားပဲဖြစ်ပါတယ်။တငါရွာကရွာသူမလေးတယောက်အနေနဲ့ဒီဇာတ်ကားရဲ့ဇက်ကောင်နေရာကိုသရုပ်ဆောင်ခဲ့တာဖြစ်ပါတယ်။ရန်ကုန်သားတယောက်ဖြစ်တဲ့ကျော်ဟင်းကအတိတ်မေ့ပြီးတော့ရွာသူလေးနေထိုင်တဲ့တငါရွာကိုတောင်းတင်လာခဲ့ပြီးတဲ့နောက်မှာချစ်ကြိုက်မိကြတဲ့သဘောကိုရိုက်ကူးထားဖြစ်ပါတယ်။1988ခုနှစ်မှာဒီဇာတ်ကားကမင်းသမီးကြီးခင်တီရာထွန်းရဲ့ပထမဦးဆုံးသောအကယ်ဒမီရရှိခဲ့တဲ့ဇာတ်ကားပါ။ပထမဆုံးအနေနဲ့အမျိုးသမီးဇက်ဆောင်စုရရှိခဲ့တဲ့ဇာတ်ကားလည်းဖြစ်ပါတယ်။ရုပ်ရှင်ဇာတ်ကားတွေအများကြီးရိုက်ကူးပြီးမှနောက်ထပ်အကယ်ဒမီရရှိခဲ့တဲ့ဇာတ်ကားတွေကတော့1983ခုနှစ်မှာရရှိခဲ့တာဖြစ်ပြီးတော့အိဒီယာခေါ်မိမတို့သည်ဆိုတဲ့ဇာတ်ကားကြီးပါမိမဆန်ဆန်ကားတွေကိုမကြိုက်တတ်တဲ့ခင်တီရာထွန်းကမအေးပွင့်မြင့်မြင့်ဆန်းလမ်းသုံးစင်လို့ဇာတ်ကားမျိုးဖိုက်တင်ချရတဲ့ဇာတ်ကားတွေကိုမှကြိုက်နှစ်တတ်တယ်လို့သိရပါတယ်မအေးပွင့်မြင့်မြင့်ဆန်းလမ်းသုံးစင်ဆိုတဲ့ဇာတ်ကားကြီးကိုသူသားရုပ်ရှင်ထုတ်လို့ရကနေထွန်းလွင့်ရိုက်ကူးခဲ့တာဖြစ်ပြီးတော့အကယ်ဒမီနေရာမြင်းနိုင်အန်ကျော်တို့ကပါဝင်သရုပ်ဆောင်ထားပါတယ်။ဆူလိုင်းဝတ္ထုကိုဒါရိုက်တာတီဟကျော်စုကပြန်လည်ရိုက်ကူးခဲ့တာပါ။မဲအေးပွင့်နေရာကနေသရုပ်ဆောင်ခဲ့တဲ့ခင်တီရာထွန်းနေရာမှာအေးမြက်သူကရိုက်ကူးခဲ့ပြီးတော့အရှင်ခက်ကနေအောင်သရုပ်ဆောင်ခဲ့တဲ့နေရာမှာဘတ်ခတ်ဆိုတဲ့ဇာတ်ကောင်ကိုနေမင်းကပြန်လည်သရုပ်ဆောင်ထားဖြစ်ပါတယ်။အရှင်ခက်ကနာမည်ကြီးပြီးတော့ဝင်ွေအများကြီးရရှိခဲ့တဲ့ဇာတ်ကားတကားဖြစ်ပြီးတော့ပြန်လည်ရိုက်ကူးတဲ့အခါမှာဆိုရင်လေအီးမြတ်သူနဲ့နေမင်းတို့ရဲ့သရုပ်ဆောင်ကောင်းမှုတွေကြောင့်တဖန်ပြန်လည်ပြီးတော့အသက်ဝင်လာပါတယ်။နာမည်ကြီးဝတ္ထုကိုပြန်လည်ရိုက်ကူးထားဖြစ်ပြီးတော့အောင်မြင်တဲ့ဇာတ်ကားကြီးတကားပါ။မအေးပွင့်မြင့်မြင့်ဆန်းလမ်း30ဆိုတဲ့နာမည်ကြီးဇလန်းဖြစ်ပြီးတော့ဒီဇာတ်ကားကြီးကိုတောတောင်နေကြားထဲမှာအရေးဆုံးရိုက်ကူးခဲ့ရတယ်လို့ဆိုပါတယ်။ထဆင်အကယ်ဒမီခင်တီရာထွန်းကနောက်ထပ်နာမည်ကြီးဇာတ်ကားကြီးဖြစ်တဲ့ပန်းတီရဲကျူးဆိုတဲ့ဇာတ်ကားနဲ့1985ခုနှစ်မှာတတရမြောက်အကယ်ဒမီကိုရရှိခဲ့ပြန်ပါတယ်။ပန်းတီရဲကျူးဇာတ်ကားကြီးဟာနာမည်ကြီးဇာတ်ကားဖြစ်ပြီးတော့အောင်မြင်ခဲ့တဲ့ဇာတ်ကားကြီးပါ။ဒီဇာတ်ကားကြီးမှာမင်းသားလွမ်းမိုးမင်းသမီးခင်ဆိုးပိုင်တို့နဲ့အတူရိုက်ကူးခဲ့တာဖြစ်ပြီးတော့ခင်တီရာထွန်းကမိုဟင်းကားတယ်လီတယောက်နေရာကနေတရုပ်ဆောင်ခဲ့ရပါတယ်။
Parking to do, Tarita to Upchede, Nupina Amwego, Sakan Gabio, Sakamia, so as Satin Shakubi, Tarita de Oninele, Luca Jetti Gabadi, Patama Shaku Gere, Sakaji Garo, Jala Wine, Sign Pia, Sore, Sakaji Bepiabari, Tisagago, Diosanineo, Tarita Nineva, Shaku Gerava, Seren Amyamio, Dokoto, Away, then Patamanema, then Janis and Mabe, Electrone, Engineer de Upchedu. Upio Mamone, Tanguya, Quanasa Shikune, Genoaila, Nayanima, Letter Tinya Gabi, the Milin U Tonka Gabari. Sabingli Sure, Zagago, Jagugabi and Ama, Nangan Jago Tata Gabari. A new tapsitu, Pio Mamale, Yoshin Jagubi and Ama, Kindia Toa, Pio Mamone, Yoshin Zagaji, Liga Didigo Jagugaraba, Dizagari Garo, Gugunebe Nijene, A Pine and me. Lane ni, Yane Shui. Jean Duruga Sanje, Sashi Zagariba. Minimi Kindia Tonye Yajapitu, Pioma Maha, Kindia Tonye, a peepitu, Darita, Utomian Tonye Ganla Muja, Shaguke Alusuari. Nameji Sakari, Shaguke, why Minimi Jiha, Chelia Bamba Henda, a pine and me. Nita Jumye, Nimindu Chilantonze, Papuya, Asashi, Sakaji Dima, Diosan Shagukevari. The chin so yara go jang at the bido, Yamanang ye, Batama Uzo, the chin the yopo, video loop yolo yare. Cleopatra, sorry, a solo a conyi, diso tired the chamale, but when theo song big get up your body. Nalona muro, sorry, mumumiango, sent in big get it, sakajimale. Nia, mumumiano net to do, theo song gabio, shame me down in it, theo song getaba. She says she came to get a chamale, pitu net to do, the pire sana she get it, minimiji to lapibio, yamanang a ye, democracy me game today. Dot on San Sujie, make on pure it simple machine, get it bonale. Nameji, the mind went up on the bone, picabari. Director the optionabi today, Academy Kentia Toa, Munya in Mamu, Sure Sakajima, a media on Yagani, Tio San Gabio, Sapu Anine, Tio San the Clidigo, a picade look so vary. Tisakajima, Nameji, Tio Sani Pichari, Nito, Muhiko, Supi the same. Tinsa Winjarune, Shakuta, Pipio, Alone Omia Luja Miare. Takatu, Pona Ye Wituko, Tarita Jibu Shinga, Pianle at the Twin Shaku Tari Zakajiba. Theo Sam in the Mikin the Yadoa, Leshima, Shangoma Janja Mamani Tanya Shibido, a cookie Yoshin Sakarigo, Piata Chilene Goladigo, Tainta Nayan Josabo to a Jaune, Jidimian Sakarigo, E. Sisi Shaku Pogo, Theo Sam Kintiatonga, Titan Tavari. Now by name, Nemeji Lare, Zalandre Shakumugole, Api Lakane Lusuvari. Kindia Tonya Sakajigo, Madame Yoshini Nene, the Mat Target Biot Leshimaro, Dibi Yodan Lanima, Pianle Piatabi, Kahang Lidigo Gijayane, Minimi Kindia Tongo, Chippi Java own look so bari. Kindia Tonga, Nello make up Pinarago, Jan Jabio, make up Piasigule, the Tazwa Tone Lusu bari. Yoshin Sakajibe, the Ya Jolla Shaku Gabio, video Sakawan Kunese Johnny, Piagrini Shaku Gabi, and Nate Minimidia Onine, Piazza Dile, Kagere, Wyant Minimiji Telepe. Piparore. The chain video remale, Pawentio song gave in the meji get it, minimiji de lapa. A cusoyeno, nemeji, minimiji de lapte, academy suit, don't go sent, tussin academy. Kintia tonye, a nubina boat, tatanari go, then sepido ave piparishing.